ောက်ကိုရီးယားနိုင်ငံကိုလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီပေးနိုင်ဖို့အတွက်အမေရိကန်နိုင်ငံအထူးကိုယ်စားလှယ်ကကတိပြုခဲ့တယ်ဆိုတဲ့အကြောင်းပဲဖြစ်ပါတယ်။မြောက်ကိုရီးယားနိုင်ငံအတွက်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေပေးနိုင်မှုအတွက်မြောက်ကိုရီးယားနိုင်ငံဆိုင်ရာအမေရိကန်အထူးကိုယ်စားလှယ်ကကတိကဝတ်ပေးခဲ့တာဖြစ်ပါတယ်။ဟုတ်ပါတယ်။ဒါကတော့မြောက်ကိုရီးယားနိုင်ငံဆိုင်ရာအမေရိကန်အထူးကိုယ်စားလှယ်ဖြစ်တဲ့စတီဖင်ဘီကန်ကတော့နျူကလ িয়ার ဖြတ်သိမ်းရေးဆွေးနွေးမှုတွေပြန်ဖြစ်လာစေရေးအလို့မှုဆောင်အစည်းအဝေးတရားဖို့အတွက်တောင်ကိုရီးယားနိုင်ငံကိုဆိုရင်တော့ဒီဇင်ဘာလ19ရက်ကရောက်ရှိခဲ့တာပါ။မြောက်ကိုရီးယားနိုင်ငံကိုလူသားချင်းစာနာထောက်ထားရေးဆိုင်ရာအကူအညီပေးဖို့အတွက်ကိုတော့ဗီကန်ကကတိကဝတ်ပြုခဲ့ပေးမယ်လေ။တခါတရံမှာမြောက်ကိုရီးယားနိုင်ငံကိုနိုင်ငံတကာပိတ်ဆို့မှုတွေကတရားဝင်အကူအညီရဖို့အတွက်အတားအဆီးဖြစ်နေပြီးတော့ဒီဖြစ်ရပ်တွေအတွက်အမေရိကန်အကူအညီပေးရေးအဖွဲ့တွေနဲ့ဆွေးနွေးဖို့အတွက်ကိုလည်းဗီကန်ကကတိပြုခဲ့တယ်ဆိုပြီးတော့လည်းသိရှိရတာပါ။ဟုတ်ပါတယ်။ဒီမှာဆိုရင်လည်းသူရဲ့မှတ်ချက်တွေအနေနဲ့ဆိုရင်တော့မြောက်ကိုရီးယားကိုအမေရိကန်တို့ကြားမှာအချိန်ဆွဲနေတဲ့နျူကလ িয়ার ကင်းစင်ရေးဆွေးနွေးမှုတွေကိုပုံမှန်ပြီးတော့မြန်ဆန်သွားစေဖို့ရည်ရွယ်တယ်လို့လည်းသိရပါတယ်။ဒါရီပြင်ဆိုရင်လည်းအမေရိကန်အစိုးရရဲ့နိုင်ငံတကာအတိုင်းဝိုင်းကမြောက်ကိုရီးယားနိုင်ငံပေါ်ပိတ်ဆို့ထားတဲ့ပိတ်ဆို့မှုတွေကိုကင်းလွတ်ခွင့်ပေးတဲ့နေရာမှာဆိုရင်လည်းဂယူဒဆိုင်အဆောင်ချစ်စစ်ဆေးသွားဖို့ကိုလည်းပြောကြားခဲ့သေးတာဖြစ်ပါတယ်ရှင့်။